မင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေထောင်27အေပရီလလောက်မှာ subscriber 3000ပြည့်သွားတယ်ပေါ့နော်3000ပြည့်သွားပြီဆိုရင်သူကစီဗာအဝတ်ကိုကလိမ်းလို့ရပါတယ်ဒါခုကလိမ်းဖို့အတွက်သူရဲ့ redemption code ကိုရိုက်ထည့်နေတာပါဒီ redemption code ကသူကသူပို့ပြီးတဲ့အချိန်ထိလဲစောင့်လို့ရပါတယ်ကျွန်တော်ကအဲ့ဒီအချိန်ကိုမစောင့်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်သူ့ကို email ပြီးရင်ကိုယ့်ရဲ့လိပ်စာတွေဖုန်းနံပါတ်တွေရိုက်ထည့်ရပါတယ်ကျွန်တော်မေလ26ရက်နေ့ကကျွန်တော်ကလိမ်းနေပါတယ်သူရေးထားတာပေါ့နော်ကိုယ့်ရဲ့လိပ်စာကိုတပတ်ကနေနှစ်ပတ်အတွင်းမှာရောက်လာမယ်ပေါ့အဲ့ဒါသူကအမေရိကန်ကနေပြီးတော့ UPS နဲ့ပို့လာပါတယ်မေလ26ရက်နေ့ကကလိမ်းလိုက်တာဂျွန်လ10ရက်နေ့မှာအိမ်ရှိကိုရောက်လာပါပြီရင်းဆုံးဒီဘူးကိုမဖွင့်ခင်ကျွန်တော်အားလုံးကိုကျေးဇူးတင်က
ကိုအားပေးတဲ့သူ support လုပ်တဲ့သူရှိလို့လဲဒါမျိုးဖြစ်တာပေါ့နော်ဟုတ်ကဲ့အခုကျွန်တော်ဒီဘူးကိုဖွင့်ပါတော့မယ်ဒီမှာရေမြုပ်လေးနဲ့ခံထားပါတယ်ဒါကြိုးမှာပဲ့မှာဆိုလို့ပါပြီးတော့ဒီမှာလိပ်စာကတ်လို့ပုံစံမျိုးလေးနဲ့ congratulation on your subscriber milestone ဆိုပြီးတော့ရေးထားတဲ့စာလေးပါပါတယ်ပြီးတော့ဒီမှာ certificate လို့ပုံစံမျိုးတစ်ခုပါပါတယ်ရေးထားတာကတော့ဒီ subscriber တသိမ်းပြည့်တဲ့အတွက်ပေါ့နော်ဂုဏ်ပြုတဲ့စာလိုမျိုးပါဒီအောက်ဆုံးမှာတော့သူရဲ့ silver award ပါပါတယ် play button လေးကတော့မှန်လို့ပဲကြည်နေတာပေါ့နော်မှန်လို့ပဲမြင်နေရတာပေါ့အောက်ကအပြင်ဘက်ကအသားကတော့ငွေရောင်ပါပြီးတော့သူရဲ့ material ကဘယ်လိုဟာမျိုးလဲဆိုတော့polycarbonate လို့ပြောရမှာမသိဖုန်းတွေမှာသုံးတဲ့ plastic လို့ပုံစံမျိုးပါဟိုတို့တန်နဲ့လုပ်ထားတာတော့မဟုတ်ပါဘူးအနောက်မှာလည်းချိတ်ဖို့အတွက်ဒီလို about နှစ်ပေါက်ပါပါတယ်ဒီမှာနောက်ထပ်စာရွက်တွေပါပါတယ်ဒါကတော့သေချာရှင်းပြမထားဘူးပေါ့နော်ကျွန်တော်ဒီသလောက်ပြောရမယ်ဆိုရင်ဒီ subscriber 3000ပြည့်ရင်တော့ဒီ silver award ကိုရပါတယ်ပြီးတော့ subscriber 10000ပြည့်ရင် subscriber 10000ပြည့်ရင် gold award ကိုရပါတယ် subscriber 3000ပြည့်ရင် diamond award ကိုရပါတယ်တချို့နာမည်ကြီး channel တွေဆိုရင် diamond award တွေထီကိုရကုန်ပါပြီ။ဒါပေမဲ့အဲ့ဒါတွေကလည်းတော်တော်ကိုစူးစမ်းရမှာပါ။ကျွန်တော်ကတော့အခုဒီ silver award ရတာနဲ့ကိုတော်တော်ကြီးကိုကျေနပ်နေပါပြီ။ကျွန်တော်ရဲ့ဒီ YouTube channel ရဲ့သမိုင်းကြောင်းကိုရှင်းပြရမယ်ဆိုရင်ကျွန်တော် 2015 ကနေဒါစရောက်ခါစားက Tonton Photo Diary ဆိုပြီးတော့ကျွန်တော်ဒီ channel ကိုကျွန်တော်စလုပ်ခဲ့ပါတယ်။ပြီးတော့အဲ့ဒီတုန်းကဘာတွေတင်လဲဆိုတော့ဖုန်းထဲမှာရှိတဲ့ဟာတွေဖုန်းထဲမှာရှိတဲ့ဗီဒီယိုတွေဖုန်းပြည့်ကန်နေပြီဆိုရင်ကျွန်တော်အဲ့ channel ပေါ်တင်လိုက်တာပေါ့နော်ကိုယ့်ရဲ့ file ကို delete မလုပ်ခင် storage အနေနဲ့ backup လုပ်တဲ့သဘောမျိုးနဲ့ကြာပါအဲ့ကြောင့်မလို့တချို့ဗီဒီယိုတွေဆိုလည်းဗီဒီယိုတိုက်တယ်တော့မှသိချာမပါပါဘူး file name ကြီးနဲ့တင်ထားတာပါဘယ်လိုပြောရမလဲဆိုတော့ပေါက်ကရတွေတင်ထားတာပေါ့နော်အဲ့လိုနဲ့ပဲလုပ်လာလိုက်တာ2018လောက်မှာကျွန်တော်စပြီးတော့ခီးသွားဗီဒီယိုလေးတွေနည်းနည်းပါတင်ကြည့်ရဒါပေမဲ့ကြည့်ရသူလည်းသိမရှိဘူးပြီးတော့ကိုကဗီဒီယိုနဲ့ပတ်သက်ပြီး editing နဲ့တခြားလုပ်မထားဘူးပြီးတော့စကားပြောနောက်ခံစကားပြောတွေလည်းလုပ်မထားဘူးပြီးတော့ရှင်းပြသလိုမျိုးလည်းလုပ်မထားတဲ့အတွက်ကိုဗီဒီယိုကကိုပြန်ကြည့်ရင်တော့မှတော်တော်ပြင်းမှုကောက်ပါတယ်အဲ့ဒါနဲ့2019နှစ်ကုန်လောက်မှာကျွန်တော်မမရရဒီငပိရေချိုတဲ့ဗီဒီယိုကိုကျွန်တော်စတင်ခဲ့ပါတယ်အမှတင်လိုက်တဲ့အခါမှာ view တွေကတော်တော်တက်သွားတာပေါ့နော်အဲ့ဒါကိုသတိထားမိတဲ့အခါမှာကျွန်တော်နောက်ပိုင်းဟင်းတွေပဲတောက်လျှောက်ချက်တဲ့အခါမှာကျွန်တော် view တွေကတဖြည်းဖြည်းနဲ့မထင်မှတ်ပဲတော်တော်ကြီးကိုတက်လာပါတယ်အဲ့ဒါအနေနဲ့တဖြည်းနဲ့အားငါရဲ့ဗီဒီယိုတွေငါရဲ့ဟင်းချက်တဲ့ဗီဒီယိုတွေကြီးရသူများတယ်ဆိုပြီးတော့ကျွန်တော်တောက်လျှောက်ဟင်းတွေကြီးပဲချက်ခဲ့ပါတယ်ကျွန်တော်ထင်တာကတော့ဒီကိုဗစ်ဖြစ်တာလဲပါတာပေါ့နော်ကိုဗစ်ဖြစ်တော့လူတွေကအပြင်မထွက်တော့အိမ်မှာပဲဗီဒီယိုထိုင်ကြည့်နေတော့အဲ့ဒါလဲပါမယ်ထင်ပါတယ်အဲကြောင့်မလို့ကျွန်တော်ရဲ့ view တွေကဒီ2020အတွင်းမှာ view တွေ subscriber တွေတော်တော်ကြီးကိုတိုးလာပါတယ်အဲနဲ့ကျွန်တော် subscriber တွေလည်းတိုးလာတော့ကျတော့တခြားကိုလှုပ်ချင်တဲ့အားတွေကျွန်တော်တခါတလေလုတ်ပါတယ်ဥပမာခီးသွားတဲ့ဗီဒီယိုတွေတို့နောက်ပိုင်းမှာကနေဒါနဲ့ပတ်သက်တဲ့အကြောင်းတွေပြောထားတဲ့ဗီဒီယိုတွေတဖြည်းဖြည်းကြားညက်ပြီးတော့ကျွန်တော်တင်ပေးပါတယ်ဟင်းလည်းအမြဲတမ်းချက်နေရတယ်ဆိုရင်လည်းညီငွေလာလို့ပါအဲကြောင့်မလို့ကျွန်တော်အနေနဲ့အခုလက်ရှိ YouTube ကိုလုပ်နေတဲ့ညီကိုမောင်နှမတွေကိုပြောချင်တာကကိုယ့်ရဲ့ channel ကတကယ်လို့ကြီးရသူနည်းတယ် subscriber နည်းတယ်ဆိုရင်ဒါအားမငယ်ပါနဲ့ဒါမှမဟုတ်ခုမှ YouTube စဖို့လုပ်နေလို့နောက်ကျတယ်လို့လည်းမထင်ပါနဲ့ကျွန်တော်ဆိုရင် YouTube channel ထောင်ခဲ့တာကြာပြီမဲ့လေ seriously မလုပ်တဲ့အတွက်
channel subscribe လုပ်ထားတဲ့သူကြည့်ရတဲ့သူအားလုံးကိုဒီနေ့ကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ Bye bye.